ပါ။အဲ့တော့ personal development အပိုင်းအနေကြိုးစားပါလေ။အဲ့တော့ဒီနေ့မှာကျမတို့ကဒါ managing personal development နဲ့ပတ်သက်လို့သင်ခန်းစာကိုမစခင်မှာအရင်ဆုံးမလုပ်ရမှာလေဆိုရင် your personality checklist တွေကိုဖြည့်ဖို့လိုပါတယ်။အဲ့တော့ဗာလဲဆိုရင်ကိုယ့်ရဲ့ကိုယ်ရည်ကိုယ်သွေးကဘယ်လိုအမျိုးအစားလဲဆိုတဲ့ဟာကိုသိဖို့ဖြစ်ပါတယ်။အဲ့တော့ဒီနေ့မှာကျမကဗာလဲဆိုရင်ဒီကိုယ်ရည်ကိုယ်သွေးကိုစစ်ဆေးတဲ့ပုံစံပေါ့။အဲ့တော့ဒီပုံစံကတော့ဗာလဲဆိုရင်ကျမတို့ tetra map လို့ခေါ်ပါတယ်။အဲ့တရမတ်ဆိုတော့ထားပါတော့ဒါကျွန်တော်တို့တရုတ်နိုင်ငံကဒါပညာရှင်တွေရောအနောက်နိုင်ငံပညာရှင်တွေရောပေါင်းဆက်ထားပြီးတော့ဒီခါကျတီထွင်ထားတဲ့ new view ပါဖြစ်ပါတယ်။အဲ့တော့ဒီနန်းတိုင်းလေးဖြည့်ကြည့်လိုက်တဲ့ခါကျရင်ကျွန်တော်တို့ထားပါတော့ကျွန်တော်တို့မှာအဓိကအနေနဲ့ဘာအမျိုးအစားလဲဆိုတဲ့ဟာကိုသိပြီးတဲ့ခါကျရင်ကိုယ့်ရဲ့အကြောင်းကိုအရင်ကထပ်ပို့ပြီးတော့သိလာမှာဖြစ်ပါတယ်။အဲ့တော့အဲ့ဒါလေးဆိုရင်အဲ့တော့ဒီနေရာမှာကျွန်မက checklist ကိုဘယ်လိုဖြည့်မလဲဆိုတဲ့ဖြည့်ကြားမယ့်ပုံစံလေးကိုရှင်းပြချင်တာဖြစ်ပါတယ်။အဲ့တော့နံပါတ်1ကတော့ဘာလဲဆိုရင်ကျွန်မအခုအားလုံးကိုကြိုပြီးတော့ပေးထားတဲ့ checklist ဆိုင်ရွက်လေးကိုတစ်ချက်အရင်ထုတ်လိုက်ပါပြန်ပါတော့မယ်ဆိုရင်အဲ့ဒီဆိုင်ရွက်ထဲမှာကျမတို့ဒီလိုမျိုးလေးတွေအကွက်ကလေးတွေ၄ပိုင်းပိုင်းထားတာရှိပါတယ်။တစ်ပိုင်း၊နှစ်ပိုင်း၊သုံးပိုင်း၊၄ပိုင်း။အဲ့တော့အဲ့ဒီအပိုင်းလိုက်လေးတွေမှာပြောထားတဲ့ကဏ္ဍလေးရှိပါ။အခုလောဆယ်အဲ့ဒီ chart ကိုလုံးဝလှမ်းထားပါနဲ့။အဲ့ကျမရှင်းပြတာကိုပဲအရင်ကြည့်ပါအောင်။အဲ့တော့အဲ့မှာဆိုရင်ခုနကပြောတဲ့သူတို့ရဲ့အမှတ်ကလေးတွေပေးထားတာရှိပါတယ်။အဲ့တော့အခုဘာလို့မှမလဲဆိုရင်တင်တန်းသားတွေကအဲ့ဒီဆိုင်ရွက်ကိုလှမ်းကြည့်ပြီးသွားတဲ့အချိန်ကျရင်အဲ့ဒီခုနကပြောတဲ့အချက်တွေအကုန်လုံးထဲမှာရေးထားတဲ့စာလေးကို30 second 30 second အတွင်းဖြည့်ကြပေးရမှာဖြစ်ပါတယ်။လုံးဝအဲ့ဒီဟာကိုအချိန်အများကြီးယူပြီးမဖြည့်ပါနဲ့။ဒါစီကျမတို့ရဲ့တနည်းအားဖြင့်မသိစိတ်ရဲ့ဆွမ်းအားကိုယူပြီးတဲ့ခါကျရင်ကျမတို့အကြောင်းကိုကျမတို့လှည့်ရနေပြီးကိတ်ဖြစ်တာဖြစ်တဲ့အတွက်ကြောင့်ဒါကိုအချိန်အကြာကြီးယူဖြည့်လို့မရပါဘူး။ဒါကတော့စီကန်ချက်အနေနဲ့သိထားပေးပါ။နော်။အဲ့တော့ဘာလို့မှမလဲဆိုရင်1 2 3 4 5 7ဖြင့်သူ့ဘာဘေးနားမှာပေးထားတဲ့အမှတ်ကလေးရှိတယ်။အဲ့တော့အဲ့ဒီအမှတ်ကလေးတွေမပေါင်းခင်မှာအရင်ဘာလို့လဲဆိုတော့အဲ့ဒီမှာကိုမြင်နေထားမှာတော့တချို့ဆိုယုံကြည်မှုတချို့ဆိုဆုံးဖြတ်ချက်အဲ့ဒါမျိုးတွေအားလုံးကိုတော်တော်လတ်နဲ့အမှတ်ကလေးချစ်သွားပေးပါ။အမှတ်ကလေးချစ်သွားပေးပါ30 second ပဲကြားပါမယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါပြီးသွားတဲ့ခါကျရင်ဘာလုပ်ရမလဲဆိုရင်ဟုတ်ပြီ30 second မှာကိုရွေးပြီးသွားပြီဆိုတဲ့အချိန်ကြတော့ရင်ဘာလုပ်ရမလဲဆိုတဲ့ခါကျတော့အဲ့ဒီခုနပြောတဲ့ကိုရွေးခဲ့ထားတဲ့အမှတ်ကလေးတွေရဲ့ဘေးနားမှာကျွန်မနံပါတ်လေးထည့်ထားတာရှိပါတယ်အဲ့တော့အဲ့ဒီနံပါတ်လေးတွေရဲ့ရက်လက်လေးတွေကိုပေါင်းကြည့်ပေးပါရက်လက်လေးတွေဘာလုပ်ပေးရမလဲပေါင်းပေးရမှာဖြစ်ပါတယ်။ထားပါတော့ချို့လေးဒီနေရာမှာ30 25 6စသဖြင့်ရမှာပေါ့အဲ့တော့ချို့တွေရရှိရေလုံးဝအချိန်မရနိုင်လို့ပဲဖြစ်တာမို့ထားပါတော့ကိုကလုံးဝကိုမရွေးချယ်လိုက်မိလို့တချို့အကွက်တွေမှာလုံးဝ0ဖြစ်သွားရင်လည်းရတယ်ပြဿနာမရှိအဲ့တော့အဓိကဘာလို့မှဆိုရင်နံပါတ်1အနေနဲ့က30 second အတွင်းမှာဟောဒီကျမပြီးထားတဲ့ found ထဲမှာရှိတဲ့တနည်းအားဖြင့်ကိုနဲ့ကိုက်ညီရတဲ့ထင်ကိုသဘောအကျတော့စကားလုံးလေးတွေကိုအရင်ဆုံးအမှတ်လိုက်ချစ်ပေးပါဟုတ်ပြီနော်အဲယုံကြည်မှုဆုံးဖြတ်ချက်ထားပါတော့လှင်မြန်တွက်လက်စသဖြင့်ပေါ့အဲ့ဒီစကားလုံးလေးတွေအရင်အဦးဆုံးကိုအရင်ဆုံးရွေးချယ်ပေးပါ1ဟုတ်ပြီနော်30 second ပဲเนาะအဲ့ချက်ကြော်လို့မရအောင်အဲ့တော့အဲ့ဒါပြီးတဲ့ခါဘာလို့မှလဲဆိုရင်အဲ့ဒီမှာခုနပြောသလိုကိုရွေးထားတဲ့အကွက်အလိုက်မှာရှိနေတဲ့ဘေးနားမှာနံပါတ်လေးတွေရှိတယ်1 2 3 4 5 7ဖြစ်ပေါ့အဲ့ဒီအားလုံးပေါင်းကြည့်မယ်30ရတဲ့အကွက်တွေရှိရင်ရှိမယ်40ရတဲ့ရှိမယ်50ရတဲ့ရှိမယ်ပေါ့တချို့တွေဆိုရင်ထားပါတချို့မှာဘာတချို့အကွက်တွေမှာလုံးဝ0ဖြစ်ရင်လည်းဖြစ်သွားတယ်ပြဿနာမရှိဘူးအဲ့တော့အဲ့ဒါတွေအားလုံးပြီးသွားပြီလားဟုတ်ပြီအဲ့ဒါတွေအားလုံးပြီးသွားတဲ့အချိန်ကျရင်ဘာလို့မှလဲဆိုရင်နောက်ထပ်တစ်မျက်နှာရှိပါသေးတယ်အဲ့တော့နောက်ထပ်တစ်မျက်နှာမှာကျမတို့ငငယ်တော့တင်ချာတင်ငယ်ရတဲ့လိုမျိုးလေးx ဝင်ရိုးနဲ့ y ဝင်ရိုးလေးဒီလိုပုံစံလေးရှိပါလိမ့်မယ်ပြီးရင်ကျမတို့ဒီမှာအကွက်ကလေးတွေပိုင်းထားတာရှိပါတယ်၄ကွက်1 2 3 4ဟုတ်ပြီနော်အဲ့တော့အဲ့လိုမျိုးပိုင်းထားတယ်ပြီးတော့အောက်မှာလည်းတွေ့ကြလိမ့်မယ် triangle လေးတွေလေ triangle လေးတွေရှိတယ်နော်အဲ့တော့အဲ့ဒါလေးအားလုံးမကြည့်ပါနဲ့အောင်ပြီးရင်ခုနကိုရှေ့ရပထမဆံမျက်နှာမှာကိုရခဲ့တဲ့ရမှတ်ကလေးရှိမှာထားပါတော့ကျမဆိုနမူနာထားအားဖြင့်30ပေါ့ထားပါတော့ကျမကဒီအမှတ်မှာ30ရတယ်ပြီးရင်နောက်မှာ20ရတယ်ပြီးရင်နောက်မှာ5ရတယ်နောက်မှာထားပါတော့6ရတယ်ဆိုပါဆိုကျမဒီမှာကျမရဲ့ရမှတ်ကလေးတွေ point လေးတွေကိုယူလိုက်မယ်နော်ဒီနေရာမှာတစ်ခုဒီနေရာမှာတစ်ခုဒီနေရာမှာတစ်ခုရမယ်နော်အဲ့တော့အဲ့ဒါပြီးတဲ့ခါကျရင်ဘာလို့မှဆိုကျမတို့ကအဲ့ဒီအမှတ်ကလေးတွေကိုဆက်ပြီးတော့ဆွဲကြည့်အောင်ဟောဒါဆိုရင်ဒါကျမရဲ့နမူနာအဖြစ်ကျမရဲ့ cap တွေထွက်လာပြီအဲ့တော့အလုံးတယောက်နဲ့တယောက်တူမှာမဟုတ်ဘူးတူစရာလည်းမလိုဘူးမတူတဲ့အတွက်လည်းပြဿနာမရှိဘူးအဲ့တော့တချို့ကမေးကြလိမ့်မယ်ဆရာမကျွန်တော်ရဲ့ဒီဘက်ကအမှတ်နဲ့ဒီဘက်ကအမှတ်ကတူနေတယ်ဒီချိန်မှာအမှတ်တူတဲ့သူတွေပါလားမသိဘူးအဲ့တော့အမှတ်တူနေတယ်ဆိုရင်အဲ့မှာကျွန်မကတခုပြောမယ်ထားပါတော့တမှတ်ကိုကျွန်မကအစ်စ်ပို့ပေးမယ်ဆိုရင်ဘယ်ဘက်ကိုပို့ပြီးတော့အမှတ်ကိုပို့ပေးချင်လဲလို့ကျွန်မကမေးပါလိမ့်မယ်အဲ့တော့ထားပါတော့ဒီနေရာမှာဆိုရင်ဒီမှာလည်း5ဒီမှာလည်း5ဖြစ်နေတယ်အားနှစ်ခုစလုံးက5ဖြစ်နေတယ်ဆရာမရေကျွန်မကျွန်တော်မှအမှတ်တူနေတယ်ဆိုရင်ဘာလို့ကျွန်မကအခုတမတ်ကိုပို့ပေးရဆိုရင်ရတယ်ကိုကျိတ်တဲ့နေရာလေးမှာနောက်ထပ်တမတ်လေးပို့ပေးလိုက်ထားပါတော့ဒီနေရာဆိုရင်ဒါက6ဖြစ်သွားမယ်ပေါ့ဆိုပါဒီမှာဒါ5ဒါ6ဖြစ်သွားမယ်ပေါ့ရမလားမသိဘူးအဲ့တော့ပြောချင်တာပါလဲဆိုရင်အရင်ဆုံးကျမတို့အမှတ်တွေထွက်လာမယ်ပြီးရင်အဲ့အမှတ်တွေထွက်လာတဲ့ဟာကိုဒုတိယစာမျက်နှာမှာဘာလို့ရမှာလဲဆိုရင်အဲ့ဒီကိုရတဲ့ရမှတ်ကလေးတွေအတိုင်းကိုအဆက်ကလေးချပါပြီးရင်အဲ့ဒါလေးကို graph လေးဆွဲလိုက်ပါ
ရမယ်နော်ဒီရလားမသိဘူးเนาะโอเคအဲ့ဒါရပြီဆိုရင်ဟုတ်ပြီဒါဆိုရင်ဆင်မရေဘာတွေတော့ဒီအောက်ကအွက်တွေอ่ะအဲ့မှာလည်းကြီးထားတွေ့မယ်ဆင်နေမြေမြေရေကြီး at ဒီဘက်ကတရိကံလေးอ่ะပြီးရင်ဗာလဲလေဟုတ်လားเนาะပြီးရင်နောက်ဒုတိယတတိယဗာလဲရေနောက်ဆုံးကဗာလဲဆိုရင်မီးဆိုပြီးတော့လေးခုကိုတွေ့မှာဖြစ်ပါတယ်။တနည်းအားဖြင့်ကိုယ့်ရဲ့မြေနေရာမှာအမှတ်အများဆုံးက30၊လေနေရာမှာအမှတ်အများဆုံးက20နဲ့ရေနေရာမှာအမှတ်အများဆုံးက5၊မီးနေရာမှာအမှတ်အများဆုံး6ဆိုပြီးတော့အမှတ်ကလေးတွေရလာမှာဖြစ်ပါတယ်။ဒီထိရမလားမသိဘူး။ဒါဆိုရင်တော့ဒီမှာကိုယ့်ရဲ့ personality အမျိုးအစားကိုသိနိုင်ဖို့အတွက်ကိုယ့်ရဲ့ checklist လေးကိုအခုဆိုရင်ကြည့်နိုင်ပါပြီ။ရမလားမသိဘူး။ရမယ်နော်။ Okay, ကျေးဇူးတင်ပါတယ်။